ဒီတိုင်းနဲ့ဖယ်ပြီးသားမှာ
နောက်ဆိုသူထက်ကနေညမလေးဆက်ဆောင်မှုရှိတဲ့တခြင်းတွေကိုဆက်ဆောင်မှုရှိရှိနဲ့တည်ဆူသွားတာကိုတွေ့ရပါတယ်ဟုတ်ကဲ့ဖက်ရှင်လဲကြတယ်ညီမလေးနောက်ပြီးတော့တည်ဆူထားတဲ့တည်ဆူသွားတဲ့ performance ကလည်းပရိသတ်တွေရောဒါလူချင်းမင်းတွေရောတကယ့်ကိုနှစ်သက်ကြမယ်လို့ယုံကြည်ပါတယ်နော်ဟုတ်ကဲ့ပါကြည်တော့ညီမလေးရဲ့တည်ဆူရှင်ပြန်မှုကိုဆရာမြေမိုးအောင်ကအသုံးသက်ပေးမှာဖြစ်ပါတယ်ဆရာရဲ့အသုံးသက်မှုလေးကိုကြားသိကြပါတယ်ခင်ဗျာ R&B တခြင်းအမျိုးအစားတွေကထူးခြားမှုလေးလည်းရှိတယ်နောက်တစ်ခါသူကခုနပြောသလိုရမက်ဆန္ဒပါတယ်လို့ငွေရည်ရည်ဝေမှုလေးတွေလည်းပါတယ်ပေါ့နော်အဲ့တော့နောက်တစ်ခါ main ကလေးတွေဆိုတာနဲ့လည်းပို့ပြီးတော့ like လေးရှိတယ်။ခုနကရှေ့မှာယောက်ျားလေးနှစ်ယောက်ဆိုသွားတယ်သူတို့ကြိုးစားပြီးတော့ဆိုသွားတယ်။အဲတချင်းတွေကဟို RMB တချင်းဘက်ကိုတိတ်ပြီးအရင်မရောက်တဲ့အခါကျတော့သူတို့ကကြိုးစားတာနည်းနည်းပိုလဲခက်ခဲတယ်။ကြိုးစားမှုကလည်းအရာတိတ်ပြီးတော့အရင်မထင်ခဲ့ဘူးပေါ့နော်။အဲကောင်းလာတော့ကောင်းမယ်ပဲအမျိုးအစားနဲ့မှနည်းနည်းအံဝင်မှုတိတ်မရှိခဲ့ဘူး။အဲ့တော့သမီးဆိုတာတော့ကိုရေက RMB ဆန်များတဲ့တချင်းကိုသမီးကရွေးချယ်ထားတယ်ဆိုတော့ဒီဘက်ပြဿနာကတော့မရှိတော့ဘူး။အဲ့မှာမူရင်းတိုင်းတူအောင်ဆိုရင်တော့ဆရာအနေနဲ့တိတ်သဘောကျမိကြမှာကြမိမယ်ဒါပေမဲ့တမီးရမူရင်းဆိုတဲ့သူနဲ့မဆိုတဲ့ပုံမတူတဲ့ပုံစံမျိုးနဲ့ဆိုတယ်ပေါ့နော်ဥပမာရေဘကာဆိုတာတော့သူကပို့ပြီးတော့ချိုတာတဲ့ဘက်ကလေးကိုသွားတယ်တမီးကတော့နည်းနည်းပြင်းရှားတဲ့ဘက်ကလေးကိုနည်းနည်းသွားတယ်အဲ့ဒါအဲ့လိုမတူတဲ့ပုံစံလေးနဲ့ဆိုတာကောင်းပါတယ်နောက်တစ်ခါတပြိုင်တည်းထဲမှာတမီးကပြောသလို performance ကလည်းအဲဒီတချင်းမျိုးစားလေးမှာရှိတဲ့ရှိရတဲ့အနေတော်လေးပေါ့နော်ဒီဟာတမီးလုပ်သွားတယ်ဒါပေမဲ့လည်းပြောရရင်တော့ခက်ခဲနေတာပေါ့နော်ဟုတ်တမီးမှာတချင်းကိုငူရင်းတချင်းဆိုတော့လည်းမတူအောင်ဆိုရတယ် RMB စံထဲမှာအတီး music ကလည်းအဲငုံနေနဲ့ကွဲပြားတာကိုကောင်းအောင်ဆိုရတယ်ခုနက performance လေးလုပ်နေရတယ်ဆိုတော့အာယုံဆက်ရတာများတော့ဒုတိယအပိုက်လောက်မှာတော့နည်းနည်းစကလုံးမိတာနဲ့အားနည်းချက်လေးတွေဖြစ်တယ်ဒါပေမဲ့အားနည်းချက်ကလည်းဟိုအတန်ပါဝါရော့သွားတဲ့အနေလောက်ပဲတွေ့ရတယ်ခုနကပြောသလိုနှုတ်တွေရိုင်သွားတာမှားသွားတာမရှိဘူးပေါ့အဲအဲ့တော့ဘာဖြစ်ပြောကောင်းတယ်ဒါပေမဲ့တမီးအနေနဲ့ထပ်ပြီးတော့ခုနပြောသလိုပေါ့အစအလယ်ဆုံးနောက်ပိုင်းအထိပါဆွဲခေါ်သွားနိုင်လောက်အောင်စွမ်းအားပြည့်ပြည့်နဲ့နောက်ပိုင်းကိုစုနိုင်ဖို့လိုပါတယ်ဆိုလဲစုနိုင်မယ်လို့ဆရာယုံကြည်ပါတယ်တမီးဆိုသွားတာအခုကလက်တလုံးမှာခုနပြောလို့စင်ပေါ်မှာအတွေ့အကြုံနဲ့ပြေးသန့်တဲ့ခုနပြောသလိုကုစားသားလေးတွေနည်းနည်းမိတာနဲ့ပါလဲရောသွားလို့နည်းနည်းအားနည်းချက်ဖြစ်သွားတာဒါပေမဲ့တမီးဆိုတာ RMB စံအပြည့်ရတယ်ကောင်းတယ်လို့ဆရာသုံးသပ်ချင်ပါတယ်ကျေးဇူးတင်ပါတယ်ဆရာကဲတက်ကြရအောင်လေဒီမှာကဲတန်းတန်းဆက်ပြောသွားရှာကျေးဇူးတင်ပါတယ်ဟုတ်ကဲ့ညီမလေးကဲဖြိုမေးပေးပါဦးသူ့ဆော့ဆော့လိုမျိုးလိုမျိုးဆွဲဆောင်မှုရှိရှိနေလို့ကပြီးတော့သူတီဆိုသွားတာလေအဲတို့လေ့ကျင့်ရမှာပဲနော်ညီမလေးကအပြင်မှာဆိုလို့ရှိရင်လုံးဝအေးအေးလေးပဲနေတတ်တာမှတွေ့ရလေနောက်ပြောညီမလေးရဲ့ style လိုပဲပြောရမလားအမြဲတမ်းဒီမိုက် stand လေးနဲ့ဟောနော်ညီမလေး performance လေးလုပ်တတ်တယ်အဲ့ဒီအကြောင်းလေးလည်းပြောပေးပါဦးဘယ်လိုက်ကမလို့အိမ်ရောက်လို့ရှိရင်အခုဆိုလေ့ကျင့်နေတာကြိုးပြီးလေ့ကျင့်မလို့လေ့ကျင့်မလို့ဟုတ်ညီမအပြင်မှာဆိုရင်ယောက်ျားလေးစစနေရေပေါ့နော်ဒါပေမဲ့ဒီချေများယူပါတော့ performance ပိုင်းနေတင်ပြီးတော့လေအဲဒီချေကျေးဇူးပေါ့နော်ကဲညီမလေးဟုတ်ပါပြီအကောင်းဆုံးသီဆိုရှင်ပြိုင်တော့တွေ့ရပါတယ်နောက်ထပ်တနေ့မှလည်းဒီလိုမျိုးကောင်းမွန်စွာသီဆိုရှင်ပြိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ကျေးဇူးများကြီးတင်ပါတယ်ညီမကျေးဇူးများကြီးတင်ပါတယ်ပြန်ပြန်တွေ့မယ်နော်ညီမလေးကျေးဇူးတင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်